ရန်ကုန်တိုင်းဒေသကြီးအတွင်းမှာပိတ်သိမ်းမှုတင်ပြထားတဲ့ဆက်ယုံ၁၄ယုံရှိတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရဘက်လူဝင်မှုကြီးကြပ်ရေးနဲ့လူဆန်းရင်းမြစ်ဝန်ကြီးဌာနဝန်ကြီးဒေါ်မိုးမိုးစုကြီးကပြောပါတယ်ဒီလိုပိတ်သိမ်းမှုတင်ပြတဲ့အကြောင်းပြချက်တွေကတော့မြပိုင်ရှင်တွေကမြေဆက်လက်၅ရက်မှုမရှိတာအရှုံးပေါ်နေတာနဲ့ကုန်ကြမ်းတက်လက်မှုတွေကြောင့်ပိတ်သိမ်းမှုတင်ပ
မတို့ရန်ကုန်တိုင်းဒေသကြီးအနေနဲ့ဒါဒီနေ့အချိန်ထိ update 14ရုံဖြစ်ပါတယ်73ရုံက6ရက်နေရာမှာစပြီးမတို့ချီကိုစတင်လာပါ6ရက်3လမှာစတင်နေဇန်နေ့73ရုံကချက်ငယ်တဲ့လထဲမှာတင်ထားတော့လေတလ notice ဖြစ်နေတယ်ပြီအခုချိန်မှာဒီ6ရုံအလုံးလက်ပတ်နေပါတယ်ဒီ73ရုံလက်ပတ်တယ်အခု14ရုံဝလဝါဆက်ရုံတက်ဆက်ပြီးတော့လက်ပတ်နေသေးတယ်ဒါပေမဲ့လို့တော့သူတို့ပိတ်သိမ်းဖို့အတွက်မတို့ရဲ့အမှန်ထဏတွေမှာတင်ပြထားပြီးဖြစ်ပါတယ်ဒါကဥပဒေအရပိတ်သိမ်းခြင်းတွေကိုအမတို့တိုင်းဒေသကြီးပြည်နယ်အစိုးရရန်ကုန်ပြည်သူအစိုးရအပအဝင်တိုင်းဒေသကြီးပြည်နယ်အစိုးရအားလုံးကဥတည်နဲ့ပိတ်သိမ်းတာကိုမှလက်ခံသွားမှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအပအဝင်တနိုင်ငံလုံးအတိုင်းအတာနဲ့ရနာရတော့မဲ့ဆက်ယုံပေါင်း20ခန့်ရှိနေတယ်လို့မြန်မာနိုင်ငံဆက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလို့သမားတမကများအဖွဲ့ချုပ် MICS ရဲ့အထွေထွေတွင်းရမှုချုပ်ကိုတန်လင်းအောင်ကလည်းပြောပါတယ်။ပိတ်သွားတဲ့ဆက်ယုံက73ယုံရှိပြီးအလို့သမားကတော့ဒီလှုပ်ရှင်ရဲ့တင်များကြရ8000လောက်ပြီးတော့ဒါအလုပ်လက်မဲ့ဖြစ်နေပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီအဖွဲ့ချုပ်ကနေဖြည့်ရှင်းပေးထားတာတော့တက်ယုံရှိတယ်ပေါ့နော်ဒါပေမဲ့သူကကြောက်စိမ်းလုပ်တဲ့ကြောက်စိမ်းလက်ကောက်ဆက်ယုံပေါ့နော်သူကဒီတရုတ်ပြည်မှာဖြစ်နေတဲ့အခါကျတော့ဒီခီးသွားတွေမလာတဲ့အခါကျတော့လုပ်ငန်းရရတဲ့အနေအထားရှိတာပေါ့အဲ့တော့ကျွန်တော်တို့တနိုင်ငံလုံးတိုင်းတာအနေနဲ့ခြုံယူရမယ်ကျွန်တော်အလုပ်ကမှ8000လောက်ကတော့အလုပ်လက်မဲ့ဖြစ်နေတဲ့အနေအထားမှာရှိတယ်နောက်ဆက်ယုံဆိုလို့ရှိရင်တော့73ယုံလောက်ပြီးတော့ပိတ်တယ်ဒါပေမဲ့ဒီလုပ်ငန်းဝန်ကြီးဌာနရဲ့ကျွန်တော်တို့တင်ပြလာတဲ့စင်စရာအရဆိုင်တော့ယုံ20လောက်ထိပိတ်ဖို့ရှိတယ်ဆိုတာလည်းကျွန်တော်သိထားပါပိတ်သိမ်းဖို့စီစဉ်နေတဲ့ဆက်ယုံတွေဟာအရာဝီတိုင်းဒေသကြီးကန်ကြီးလောင်းကဆက်ယုံတွေနဲ့လှိုင်းသာယာရွှေပြည်သာကဆက်ယုံတွေဖြစ်တယ်လို့သိရပါတယ်။ဒီမှာတော့ရန်ကုန်တိုင်းဒေသကြီးအတွင်းကဆက်ယုံနေုံရဲ့တာဝန်ရှိသူတွေဟာအလုသမားတွေကိုလောက်ခလာတာမရှင်းမဲ့ထွက်ပြေးသွားတဲ့အတွက်အလုရှင်တွေပိုင်ဆိုင်တဲ့ဆက်ယုံကပစ္စည်းတွေကိုထုခွဲရောင်းချပြီးလောက်ခလာတာပေးချေဖို့စီစဉ်နေတယ်လို့ဒေါ်မိုးမိုးစုကြည်ကပြောပါတယ်။ကျွန်တော်တန်းထိုင်အောင်ပါခင်ဗျာ။